Minglawa, the life ma Juzu no conzeta do bare. The life poetamia pomale to be Jisute mare. Yaku kedo, no town set kuni. Bible Sunday ne nika de ching. Setong ye ni ago lama. E the maditana api kunyare to jump to be gungyu upagaya tinshi Jisute mare, so a popiano bare. Dini, God's word gives love. Chichimita piwida. No kapado tama janzava sura. Tutuline demaditanali winga chimbare. Chipu chenche neche juitabare. Paramata cheka Yeshaya Nagati Chandeka Kanjing Azeneli Kangetase Piproma Dutia Chanchekaro Tio Li Seku Pibare. Yeshaya Nagati Chandema Nase Li Setema Tong Chiro di Shui Tong Ero di Low Shadow Le Ngai Vitari Thin Night Majuya Ngai Ning the Chin Pthing in Le Melosia Yahu Thin Night Tanachin Kayuna Say Shido Muro Taurapia Mainom E Dutia Chenche Tio Lis and Lis Kuma Piarkin Naru, who seals or Chidomuro Jow, Naru di Piarkin, Chichai. God's word gives love. The Karo Seku Yazu, Nameji Dama Tuigoshin, Sweets Lumu, Karbak, Tugaro Tong Shia Nessan Chama Mui Broma, the town Kuya Chapsan Shinma Buno Winsare. Siachive Pibare Mataman Nameji Dedeche Tani Tutapedi Tunama La Proma Siaji Piatan Pashu Hope your Kere Dama Triko Takatema a Jimia Sung a Council a Lane Sung Dama Triko Theology Taku Piopia Baolo La Mija Bare Karbak Kanali Yaproma, Pyumpia Broma, Chiladaga, Tano Dre, Bawat Shalom, Yejisum, Lenesum, Dama Tuiko Theologicaro, Tano Ngerunga, a may Pompoma Typro, a may thin Pibroma, thin UKare, the Chinley. Jesus loves me, this I know. For the Bible tells me so. Ye should know chippy. Jansa apin theai. Tihalive pibare to Pian Pibare. Ye should know chite John. General Tiraka. Tama Jansa Gatonobu. Pio Pianichin Pibare Sora. Carbacatre. Lean song, Yiji song, theology, Picadlo, Digani Payarkin ye, Chichin Mitatanobu, Jopia Niraga Payarkin ye, Nook Patiaro Mie, Tama Janza Pipare Mita John Piopia Mesuin Obamapian Hebiaka Bulu Piotale Greek Diablu Quaicha Proma. Agape mitaga Miasum Pibare Miamasagalu Chite Mitatare Kayuna Tede Kimine Mumutan Jolo Yari Dari Alum Utanro a Tese Piovene Digani Tano Piochine Tama Janzaga Tano Mita Piopiani de Mitaka Payat Kenye Naime Mita Payat Kenye Tesun Mita Payat Kenye Tapeta Mita Payat Kenye Anana Mita Be Pibare Tu Piara Atiku Mong Pime Apitiago Ematama Yunzia Monti Pime Apitago Ematama Chite Mitaro Shinbe Pibare To Mitaro Shin Yishu Paya
ယေရှုကဲ့သို့လူစားတိကိုခံပြီးတော့မှဤလောကမှာယေရှုအနေနဲ့ကြွဆင်းလာတဲ့အခါမှာသူသွန်သင်ခဲ့တဲ့မေတ္တာတရားကယောဟန်ခန်းကြီး15အခန်းငယ်7နဲ့73မှာငါပြည့်ညက်ဟူမူကားငါဒီသင်တို့ကိုချစ်တဲ့နည်းတူသင်တို့ချင်းချင်းချစ်ကြလို့ကျွန်တော်ဒီလောကမှာချင်းချစ်ရမယ်အတိုင်းအတာကိုယေရှုကပြောပြလိုက်တယ်ငါသင်တို့ကိုချစ်တဲ့အတိုင်းအဲ့ဒီပမာဏအတိုင်းသင်တို့ချင်းချင်းချစ်ကြပါဆက်ပြတော့မှအခန်းငယ်73မှာကိုယ်ဆွေတို့အဖို့လူငါကိုယ်အသက်ကိုစွန့်ချင်းမေတ္တာထက်သာ၍မြတ်တော်မေတ္တာသည်ဘယ်သူနိုင်မြမရှိကိုယ်အဆွေကိုယ်မိတ်ဆွေကိုယ်တငယ်ချင်းတယောက်ယောက်အဖို့လူငါကိုယ်အသက်ကိုစွန့်တဲ့မေတ္တာထက်သာ၍မြတ်တော်မေတ္တာဘယ်သူမှမရှိဘူးလို့သူမိန့်တော်မူခဲ့ပါတယ်တကယ်တော့သူဖန်ဆင်းတဲ့လူသားတွေကသူကိုပြန်လဲပုံကန်တဲ့ခါမှာသူလူသားများတကယ်ဘုရားနဲ့အစစ်မပြတ်စစ်သွဲကဲတင်ချင်းရဖို့ရန်အတွက်သူကားရိုက်ပေါ်မှာအသေးခံပရမတက်ဆွန်မေတ္တာနဲ့ကျွန်တော်ကိုချစ်ခဲ့ပါတယ်အဲ့ဒီချိန်မှာသူကိုနေဆက်ညှဉ်းပန်းခဲ့တဲ့လူတွေအတွက်သူဆုတောင်းပေးခဲ့ပါတယ်လူကာခန်းကြီး23ခန်းငယ်34မှာအိုဘာသူတို့ရဲ့အဖြစ်ကိုလွှတ်တော်မူပါသူကိုငင်းစေသူကိုနှိမ့်ဆက်နေတဲ့လူတွေရဲ့အဖြစ်ကိုလွှတ်တော်မူပါလို့သူဆုတောင်းပေးခဲ့တယ်သူတို့ဒီကိုပြုတော့မှုကိုမသိကြသူတို့ပြုတဲ့မှုသူတို့မသိတဲ့အတွက်ကြောင့်သူတို့အဖြစ်ကိုလွှတ်တော်မူပါလို့ယန်တို့အတွက်တုံ့ပြန်ပြီးတော့မှဆုတောင်းပေးခဲ့တဲ့ယေရှုမေတ္တာဒီမေတ္တာဟာအမတမကြီးမားတဲ့မေတ္တာမပြောင်းလဲတဲ့မေတ္တာပဲဖြစ်ပါတယ်အဲ့ဒါကြောင့်ယေရှုမပေါ်မီနှစ်ပေါင်း900ခန့်ဟေရှာယအနာဂတိကျမ်း prophet ဟေရှာယအပြင်ဖျားခင်ပေါ်ပြခဲ့တဲ့မေတ္တာကတောင်ကြီးတွေရွေ့မယ်တောင်ငယ်တွေလှုပ်ရှားနေမယ်ဒီလောကမှာအမျိုးမျိုးသောပြဿနာတွေဖြစ်နေမယ်ဒါပေမဲ့ငါမေတ္တာငါ၏မေတ္တာတွေတင်တော့နိုင်မရှိဘူးသူမေတ္တာမတ္တာမကြီးမားတဲ့မေတ္တာဟာဒီကနေ့ငါတို့ကိုးကွယ်တဲ့ထာဝရဘုရားရဲ့မေတ္တာပဲဖြစ်ပါတယ်တချင်းကြီးဆက်တဲ့ခေပေါ်တချင်းကြီးဆက်တဲ့လူတစ်ယောက်ကကိုရောမေတ္တာအကန့်အသတ်ရှိခဲ့ရင်ကျွန်တော်ခံစားမိမှာမဟုတ်ပါဘူးကိုရောမေတ္တာအဆုံးတာရှိခဲ့ရင်ကျွန်တော်စီကိုရောက်နိုင်မှာမဟုတ်ပါဘူးကိုရောကိုပြစ်မှားပြတော့မှကိုရောနားကနေဝေးဝေးနေခဲ့တဲ့ကျွန်တော်ကျမတို့ဘုရားရဲ့မေတ္တာသားလေးအကန့်အသတ်ရှိခဲ့မယ်ဆိုရင်သူမေတ္တာဝင်းထဲမှာသူမေတ္တာစိတ်ဝိုင်းထဲမှာကျွန်တော်တို့ရောက်နိုင်ဖို့လမ်းမရှိတော့ညလဲဘုရားရဲ့မေတ္တာဟာအဆုံးမရှိအနန္တမေတ္တာအနိုင်မဲ့မေတ္တာဖြစ်တဲ့အတွက်ကြောင့်သူ့မေတ္တာကိုပြန်လဲတုံးပြန်ပြတော့မှလက်ခံတဲ့သူတဲ့အတွက်ယေရှုမေတ္တာဒီကနေ့အပြစ်သားမြတ်လုံလောက်ရရှိပါတယ်အဲ့ဒါကြောင့်သူဖျားကျွန်တော်ကိုစီဥစွာချစ်ခဲ့တဲ့ကြောင့်တဲ့အတွက်ကြောင့်သူ့ကိုကျွန်တော်တုံးပြန်ပြတော့မှချစ်နိုင်ခြင်းဖြစ်ပါတယ်လို့ယောဟန်ဩဝါဒစာထဲမှာကျွန်တော်တွေ့ချင်းဖြစ်ပါတယ်ဒီနေ့ချစ်တော်ညီကိုမမတို့သူဖျားရဲ့သက်ဆုံးမေတ္တာကိုသူဖျားရဲ့တပည့်တမေတ္တာကိုကျွန်တော်ကိုချစ်ပါလားကျွန်မကိုချစ်ပါလားကျွန်မအပြစ်သားကိုယေရှုကတကယ်ချစ်ပါလားလို့ပြန်လဲခံစားတုံးပြန်နိုင်ခြင်းဟာထာဝရအသက်အတွက်အစာပြုခြင်းကဲတင်ခြင်းစိတ်ချမှုအတွက်ပရမချီလန်းလန်းခြင်းပဲဖြစ်ပါတယ်အဲ့ဒီချီလန်းကိုလန်းဖို့ရန်အတွက်ဖျားမေတ္တာကကျွန်တော်ဒီကနေ့ဖိတ်ခေါ်နေပြတော့မှဒီကနေ့ကျွန်တော်တို့ထိုဖျားရဲ့မေတ္တာကကျွန်တော်တို့ကိုစောင့်မျှော်
ဖိတ်ခေါ်နေပါတယ်ထိုမေတ္တာကိုလူသားရဲ့နှလုံးသားထဲမှာရှင်းရှင်းလင်းလင်းရောက်ရှိနိုင်ဖို့ရန်လူသားတိုင်းတကယ်ခံယူနိုင်ဖို့ရန်ဘုရားသခင်ရဲ့အလိုတော်ပဲဖြစ်ပါတယ်ဒီကနေ့ကမ္ဘာလူသားများအားလုံးကထိုဘုရားသခင်ရဲ့မေတ္တာကိုရရှိခံစားသိရှိတုံ့ပြန်နိုင်ဖို့ရန်အတွက်အမတမကြီးမားတဲ့သာသနာလုပ်ငန်းတစ်ခုကတမန်ကျမ်းစာမှုတော်လုပ်ငန်းပဲဖြစ်ပါတယ်။ဘာကြောင့်လဲထိုမေတ္တာကိုပြောပြနေတာကမိခင်ဘာသာစကားနဲ့ဘာသာပြန်ပုံနှိပ်ထုတ်ဝေထားတဲ့တမန်ကျမ်းစာအုပ်ဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။ကမ္ဘာမှာဘာသာစကားပေါင်းအများဆုံးနဲ့ဘာသာပြန်ပြောတော့မှအများဆုံးပုံနှိပ်ထုတ်ဝေပြောတော့မှအများဆုံးကျွန်တော်ဖြန့်ချိရောင်းချတဲ့စာအုပ်ဟာဒီတမန်ကျမ်းစာအုပ်ပဲဖြစ်ပါတယ်တချို့ကပြောပါတယ်အများဆုံးပုံနှိပ်ထုတ်ဝေဖြန့်ချိရောင်းချတော့ညာလဲလူအနည်းဆုံးကဖတ်တဲ့ကျမ်းစာအုပ်ဖြစ်ပါတယ်လို့ပြောကြပါတယ်ဒါမဲ့ကျွန်တော်ထင်ပါတယ်ဒီချိန်ဒီခါမှာဖတ်ရတာအနည်းဆုံးစာအုပ်မဟုတ်ပဲနဲ့လူတိုင်းတနည်းမဟုတ်တနည်းအားဖြင့်audio အဖြစ်စာအုပ်အဖြစ်ဖတ်ရှုခံယူနေကြမယ်လို့ကျွန်တော်မျှော်လင့်ပါတယ်တခြားစာအုပ်တအုပ်ထက်တမန်ကျမ်းစာအုပ်ဟာဒီလောကမှာဖတ်ရှုခံယူရအများဆုံးစာအုပ်ဖြစ်နေမယ်လို့ဒီကနေ့ယုံကြည်ပါတယ်ကမ္ဘာမှာဘာသာစကားပေါင်း9000ကျော်ရှိတယ်လို့ပြောကြပါတယ်ဒီထဲမှာ694မျိုးနဲ့တမန်ကျမ်းစာတအုပ်လုံးလူဘာသာစကားနဲ့ဘာသာပြန်ပြီးသားဖြစ်ပါတယ်မြန်မာနိုင်ငံမှာဘာသာစကားပေါင်း200ကျော်ရှိပါတယ်ဒီထဲမှာ48မျိုးနဲ့ဘာသာပြန်ပြီးသားဖြစ်ပါတယ်ဤကဲ့သို့ဘာသာပြန်ပုံနှိပ်ထုတ်ဝေခြင်းအပြင်ဘုရားခင်နှုတ်ကပတ်တော်မြတ်အများသူငါရရှိဖို့ရန်အတွက်လှဲနေလေအောင်မြင်းဆောင်ပါမကျန်လူတိုင်းရရှိခံယူနိုင်ဖို့ရန်တမန်ကျမ်းစာအသင်းရဲ့အမှုတော်လုပ်ငန်းကြီးပဲဖြစ်ပါတယ်ဒီကနေ့မိခင်ဘာသာစကားနဲ့တမန်ကျမ်းစာရရှိနေပြီဆိုရင်ဂျေဇုတော်ချီးမွမ်းပါဘုရားခင်ဂျေဇုတင်တယ်ကျွန်တော်မိခင်ဘာသာစကားနဲ့ကိုတော်ဖျားရဲ့နှုတ်ကပတ်တော်ကျွန်တော်ဖတ်ရှုလို့ရတာဂျေဇုတင်တယ်လို့ဂျေဇုတော်ချီးမွမ်းကြစမ်းပါထိုနည်းတူဘာသာစကားပေါင်းများစွာကမရရှိသေးတဲ့အတွက်ကြောင့်တခြားသောဘာသာစကားကျမ်းစာမရရှိသေးသောသူများအတွက်ရရှိနိုင်ဖို့ရန်ဆုတောင်းပေးကြရအောင်နေ့စဉ်သက်တာမှာဤနှုတ်ကပတ်တော်အဖြစ်ရရှိခံစားရတဲ့ကျေးဇူးတော်နိမိတ်လက္ခဏာဘုရားခင်ရဲ့နှုတ်တော်ထွက်စကားများအဖြစ်ပုံသက်တည်ကိုကျွန်တော်တို့ပြပြတော့မှာသက်တည်ထူပြတော့မှာသက်တည်ခံကြရအောင်တမန်ကျမ်းစာနေ့မှာတမန်ကျမ်းစာမှုတော်လုပ်ငန်းအတွက်သူတို့ကဆုတောင်းပြတော့မှာလက်တွဲပေးလို့ကြရအောင်လို့ဖိတ်ခေါ်လိုပါတယ်။ဘာကြောင့်လဲနှုတ်ကပတ်တော်တမန်ကျမ်းစာကဘုရားကလူတော်ဖြစ်တဲ့မေတ္တာတရားကြောင့်ကိုဟောပြောဖြန့်ဝေနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။တနည်းအော်ဂတ်စတင်သူကတော့ချမ်းသာကုန်လုံးကြွယ်ဝတဲ့ဈေးစိမ်နဲ့နေနိုင်တဲ့မိသားစုထဲကဒီလောကဘဝကိုအပျော်ဆုံးအကောင်းဆုံးအသုံးချခဲ့တဲ့အော်ဂတ်စတင်ဟီပိုအဲဒီ396မှာမွေးပြီးတော့မှ430မှာဘုန်းတော်ဝင်စားတဲ့အော်ဂတ်စတင်ပဲဖြစ်ပါတယ်ဘယ်လောက်ပဲစီးစိမ်ရှိနေပါစေဘယ်လောက်ပဲသူကြိုက်တဲ့ဘဝမှာရှင်သန်နိုင်ပါစေအတွင်းစိတ်ကစောက်တရားမရတွေ့ဝေပြီးတော့မှနေနေတဲ့အချိန်တနည်းအေးအေးဆေးဆေးတယောက်တည်းနေတဲ့အချိန်မှာကလေးငယ်တယောက်သူ့ဘေးနားမှာကစားပြီးတော့မှတချင်းတပုတ်စော့ကစားရင်းနဲ့တည်ဆူနေပါတယ်
Eddie Kalis who read the chinka. Englilu, pick it up and read it. Kau Piroma Palaiba. Auka Chade, Sayoku, Kau Piroma Palaiba Sude, a day peside, Kaupi Palaiba. Pick it up and read it Sude. So Kasare the Chinli Suniba. Sauti Yamaya, do you need it? Chikung Pancha need it, Augustine, the Kaling a ye, the Chintangu Jarekama. Do not hem up Yarkin, Pioni, Nuso Nidalu. Te li Shinshinli Pioni the Lu. Can you broma? Chachin, Binaga Sauto, Wukau broma, Palayama. Yoma Orasa, Kanji Setung, a Kanye Setung Seli to Pamila Bari. Pick it up and read it, look your to jump. Palayama Boilo Chin Yin Mu Tau Ju Chin Matayaro Mi Tonai Muay Chin Kili Tangi New Chin Yan Dui Chin Gong Pia Chin Muroku Jin Xiao Yue Near Ching Nai Kedo Dente Leopasua Jin Zong Piu Mu Jaku The King Yishu Kridogu Yutin Wisong Jalo Kukayai Tanmechin Lunga Machenzi Jani Tisa Palai Hama Yoma Owarasa Kanji Setung Kange Setung Kani Seli Shin Poluka Yoma Digu Yire Sa Mohodobe Payar Tugu Deyes Gapiore Nuk Pado Pilare Kama Chechin Chumpoicha Duta Mubroma Tu ye Piku, Wuncha Tompan Broma, Pion Lekede, Paya Mitagu, Piopia Kede, no Padomia, Pilla Kebade. Edi Chingani, Augustine, Boa Pion Le Broma, Payarkin ye Muro Dre, Piarkin ye Ditana, Piarkin ye Janza Dre, Bowing Keda, Ematama, Name Chide, Saint Augustine, Turozin, Pideti Piarkin, Tumpu Keda. Tamaima Jano Dikaya Bade Dikani Jano Ami Miamanangama Mitatia Compani Bade Ami Miamanangama Yeshu Kropia Mitagu Matidi Tamaka Tidi Jari Taihong Matime Min Purely Miaji Lumuri Amiaji Shini Bade Through the Letema Through the Naja Tema Through the low thought hema, E. Payarkin Mita Yoshipuyan, no capado, Pian Boapu, Matama, Yichi de Chinkala, Pipare. Chidongi Monwaro, Think good time. Piarkin Katin, Say Chamu Mayati Wusuin. Piarkin Mita Tiago, the get lean a day at time, the get to chit at time Makayumi, Tivusuin. Digani. To Mita Jangu Jopianida, the Tamajanza, no Capadom yet be Pibari. Dear Dwe, Kukutai Dolagao, Tumia Dolagao, Kutanere, Kankandagani Pawin Proma, no Capado Piamboi, Piarke Mita Tia, Ilokama, a Naime Mita, Tapetan Mita, Tesun Mita, Ilokama, Piampona Yitwe. Tomorrow, Pawin, Losong Chapu, Nia Chinka, Pilabare. Kabak, Piokede Sakagaro. Ilokama, a Mimiatsung, a Lenesong theology, Dama Duiko Garo. Yeshu Tanoku Chite, Tama Janzaga Piopiani Bade. God's word gives love. Chichin Mita, Piwinida. No Capado, Tama Janza Pipare, Sura. Tigani, Tilaunebe, Apisaka, Piolubare, Piarkin, Alum, County, Pibasi.